အားလုံးပဲမင်္ဂလာပါရှင်။ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခေါက်မှာတော့စာရေးဆရာကြီးလယ်တွင်သားစောချစ်ရေးသားထားတဲ့သူ့ပင်စီနဲ့သူ့အပွင့်ဆိုတဲ့ဝိတ္ထတော်လေးကိုဖတ်ပြပေးသွားမှာဖြစ်ပါရစေ။သူ့ပင်စီနဲ့သူ့အပွင့်ဒီနေ့သတင်းကြွလာပြင်းနေ။အိမ်မှာသားသမီး၃ယောက်နဲ့သူတို့ရဲ့ဇနီးခင်မွန်းတွေသားသမီးတွေအစွန်အလင်ရောက်နေကြတယ်။ပင်စင်စားနေရပြီဖြစ်တဲ့ဖဖိုးနဲ့ဖဖွားကျုပ်တို့လင်မယားကိုကတော့ကြမလို့ပေါ့။ဒါအကြီးဆုံးကမွေးတဲ့မြေးကြီးကိုထွေးတယောက်တာကြံနေလျက်။စွန်သိမ့်ပွဲမြတ်တပိတ်လက်ရမှာပါသွားလို့တဲ့။ကောင်းပါ။ကျုပ်ဇနီးအဖွားကြီးကတော့တမီးနှစ်ယောက်ချွေးမတစ်ယောက်နဲ့အတူအားလုံးစားဖို့နန်းကြီးတုပ်လုပ်နေလျက်။သူ့မြေးမတွေကဝင်ကူရင်းခြေရှုပ်နေကြလို့အော်ထုတ်လိုက်ကြ၊ထွက်ပြေးကြ၊ပြန်ရှုပ်လိုက်ကြ၊အော်လိုက်ကြနဲ့ပြောစရာကြီး။သားကြီးနဲ့တမန်နှစ်ယောက်ကတော့ဧကမ်းမှာထိုင်ပြီးသူ့အလို့အကြောင်းကို့အလို့အကြောင်းဟိုအကြောင်းဒီအကြောင်းတောင်းပြောင်းပြောနေလိုက်ကြတာညီကိုရီလိုခင်ခင်မင်မင်မို့မြင်ရတာရင်အေးစရာကျုပ်ကတော့ဒီလိုရက်မှာမြေးတွေခြံရံပြီးအိမ်အလယ်ခန်းကကျန်းပြင်မှာထိုင်ရတာတိတ်ပျော်တာပဲသူတို့ပြောတာနားထောင်ပြီးကိုကရယ်လိုက်ကိုပြောတာနားထောင်ပြီးသူတို့ကရယ်လိုက်နေကျုပ်တို့ဝိုင်းကရယ်တန်တွေတိတ်ညံ့ရင်အဘွားကြီးကမျက်ဆောင်ထိုးတယ်အဖိုးကြီးမြေးတွေကြားမှာတငယ်ပြန်နေပြီပေါ့ကျုပ်မြင်သားပဲမကြားတကြားပြောတာလဲကြားသားပဲကျုပ်နေရာရွေးထားတာကနောက်ဖက်ကချက်ပြုတ်တဲ့လူတွေကိုလည်းမြင်ရတဲ့နေရာအဲကန်းကသားနဲ့သမတ်တွေကိုလည်းမြင်ရတဲ့နေရာဟောနားထောင်စမ်းကျုပ်ကပြောလိုက်လို့စူညံနေတဲ့မြေးတွေငြိမ်သွားတယ်တေချာတယ်ကွာကိုထွေးတို့လာပြီကျုပ်စကားဆုံးတာနဲ့ခလင်းအားလုံးထာယာကထပြီးစူးစူးညံ့ညံ့ဖြစ်ကုန်တယ်ကိုကိုကြီးတို့လာပြီဟဲ့ကိုထွေးတို့စွန်သိမ့်အဖွဲလာပြီဟဲ့သွားကြည့်ကြမဟဲ့လာကြဟဲ့ခုံကြပေါက်ကြအော်ကြခေါ်ကြနဲ့ခြံရှိကလမ်းမကြီးစီကိုပြေးထွက်သွားကြသည်ဖွားဖွားရေလာဟဲ့မြေးကြီးကိုထွေးတို့အဖွဲကိုအားပေးရအောင်ကျုပ်ကအဖွားကြီးကိုမြေးရီခေါ်တယ်လို့ခေါ်လိုက်တယ်လာမယ်လာမယ်ဖွားဖွားရေဟဲ့တမီးတို့လည်းလာကြလေအုတ်တင်တာတွေအုတ်ထားခဲ့လာကြဟဲ့တတိပွဲနဲ့စွန်းစာပွဲယူခဲ့ကြအောင်။သွားကြသွားကြမေမေတို့သွားနဲ့ကြ။မမတို့လည်းလိုက်သွား။ကျဲတွန့်ကျော်အိုချပြီးနှင်းလိုက်ခဲ့မယ်။အတူနေသမီးငယ်ကစီကြအိုနဲ့ခဏကြံ့ရည်သည်။ဧကန်းကသားကြီးနဲ့တမန်နှစ်ယောက်လည်းထလာကြပြီ။လာလာမေမေသားတွဲမယ်။သားကြီးကိုဦးကအုတ်ခုံလေးကဆင်းနေတဲ့သူ့အမေကိုလက်လက်ကန်လိုက်တယ်။နေပါသားရဲ့ရပါတယ်။မေမေကတွဲဖို့မလိုပါဘူး။မင်းဖေဖေအဖိုးကြီးကိုသာတွဲတွဲ။ဟာဟာ။ကျုပ်တို့ကမြေးတွေနဲ့တောင်ပြိုင်ပြေးနိုင်ပါဗျာ။မင်းကိုစောင့်နေရလို့ပါ။ကျုပ်တို့နှစ်ယောက်ကိုကြည့်ပြီးလူငယ်တွေရဲကြတယ်။ခြံရှိကလမ်းပေါ်ရောက်တော့ကျုပ်တို့နှစ်ယောက်ပေါက်ဖွာပြီးသားသမီး၃ယောက်ကပြန့်ပွားလိုက်တဲ့မြေးတွေ။တပောင်းတစုတည်းဆိုတော့အားရစရာ။ဖဖို့ချီပါ။ဖဖွာချီပါ။မြေးငယ်ဆိုနှစ်ယောက်ကသူတို့အဖေအမေတွေရှိလျက်နဲ့ကျုပ်တို့အဖိုးကြီးအဖွားကြီးကိုအခြေခိုင်းနေကြလို့တယောက်စီကောက်ချီလိုက်ကြတယ်။စွန်းသိမ့်အဖွဲရောက်လာကြပြီ။ရှေ့ဆုံးကခရုသင်မှုတ်သူကျေးစီတီးသူများ။နောက်မှအစင်အတိုင်းထီးကိုင်၊ကျိုင်းကိုင်၊တိုင်းကိုင်သူများ။မှန်စီရွှေချစွန်းတော်ကြီးအုပ်ထန်းသူများအားလုံးဝိဖြူစင်ကြယ်ဝတ်လျက်။တတိစွန်းများကိုစွန်းတော်ကြီးအုပ်မှလောင်းလူကြတော့မြေးအကြီးဆုံးမများကပါဝင်နေကြပြန်တယ်။ဖျားတင်ထားတဲ့ကားပေါ်မှာအလှခံဖလားမြတ်တပိတ်တင်ထားတဲ့ကားမှာအလှခံဖလားများအားလုံးအလှငွေထည့်ကြတယ်။ကျုပ်ကအသင့်ဆောင်ထားတဲ့ငါးကျက်တန်အသင့်ကလေးတရွက်အဖွားကြီးကလည်းသူ့အိတ်ထဲမှာအသင့်ထည့်ထားတဲ့ကျက်တန်အသင့်ကလေး၅ရွက်မြေးတွေကလည်းတမတ်ငါးမူဆယ်ပြားသူတို့တတ်အားသမျှမုတ်ဖိုးငွေလေးတွေကိုလှူကြတယ်။မြတ်တပိတ်တင်တဲ့ကားနောက်မှာပန်းစီများကင်ထားတဲ့မိန်းကလေးများယောဂီလုံးကြီးယောဂီတပတ်ကလေးတွေနဲ့အိမ်ရီရှိပါလှပါနောက်ဆုံးမှမှကိုထွေးတို့တီးဝိုင်းအဖွဲတီးဝိုင်းတိုင်ကြားတာနဲ့ကလေးတွေဥမျိုးနေကြပြီတင်းတပြန့်ပြန့်နှင်းရနဲ့ငယ်ကြိုက်စွာလှိုင်စွာဂေါ်ဗီပင်မင်းအင်ဂျင်ရွှေဝါရင်းမာခက်တာကြိုက်လိုက်မြိုင်လုံးရဲ့အော်ဂင်တန်ကကြည်လင်နေတာရတယ်ကြားရသူကိုမြူးစေတယ်ခေါ်တို့လိုက်တို့တန်များနဲ့ပေါင်းလိုက်တော့မြိုင်မြိုင်ဆိုင်ဆိုင်ရှိလာတယ်။ကလေးတွေသာမက
ကျုပ်တို့အဖိုးကြီးအဖွားကြီးတွေရဲ့မျက်နာတွေပါရှင်လို့လန်းလို့ကျုပ်ကိုယ်တိုင်လည်းမြေးကြီးကိုထွေးအရွယ်တုန်းကအဖိန်းနဲ့စွန်းတော်ကြီးခံတိုင်းမှာဒိုးသီးသူအဖြစ်ဖြစ်ပါဝင်ခဲ့တယ်။စွန်းသိန်းပွဲနဲ့ညတပိတ်လက်ရာမှာမြန်ထတချင်းကိုမဲ့တလင်တီးခဲ့ရတယ်။မြေးကြီးကိုထွေးအခုအော်ဂင်နဲ့တီးနေတဲ့မြန်ထတချင်းဟာကျုပ်ကိုယ်တိုင်တင်ပေးထားတာပေါ့။ဖဖို့ဟေးဖဖို့ဟေးငါမီကိုထွေးကအဖိုးနဲ့အဖွားကိုအရင်နှုတ်ဆက်ပြီးမှသူ့ဖဖေမေမေနဲ့ညီညီမတွေကိုနှုတ်ဆက်နေတယ်။မြေးရီအကုံလုံးကလည်းသူတို့အကိုကြီးကိုအော်ဟင်းနှုတ်ဆက်နေလိုက်ကြတာစူလို့ညံလို့မြေးရီဒီနောက်မှာတပုတ်လောက်တီးပါအောင်ကွယ်မင်းညီတွေညီမတွေနားထောင်ရအောင်ကျုပ်စနီးကတောင်းဆိုလိုက်တယ်ဟာဟာအဖွားကြီးကကိုနားထောင်ချင်တာများကျုပ်စကားကြောင့်တီးဝိုင်းအဖွဲသားတွေရဲကြတယ်ကိုထွေးကသူ့အဖွဲသားတွေကိုညံ့နာအမှုအရာနဲ့ပြလိုက်ပြီးမြိုင်ထတချင်းကိုပဲအော်ဂန်နဲ့တီးလိုက်တယ်မြိုင်ဟေဝံမြိုင်ဟေဝံမြိုင်ဟေဝံရေတကွန်စိတ်ဆန်းလွမ်းဖွယ်ပြားမွေးရနှံ့ထုံလှပါအဆိုသမားကထက်ချက်ပါသွားတယ်မင်းသားနဲ့မင်းသမီးကလည်းအချိုးကြကြကနေပြီ။အော်အဖိုးတို့ကမက်ဒလင်တီးခဲ့တဲ့တချင်းကိုမျိုးကအော်ဂင်နဲ့တီးနေပြီ။ခစ်ကိုလိုက်ပြီးသူရိယာပြောင်းတာအကြောင်းမဟုတ်ဝါရင်းကာလမှာဗုဒ္ဓဘာသာမြမရိုးရအတိုင်းစွန်းတော်ကြီးခန့်အစဉ်အလာလေးမပြတ်ဖို့ကအရေးကြီးတယ်။ဘင်ကြီးနဲ့တီတီနှဲနဲ့မှုံမှုံအော်ဂင်နဲ့လာလာစွန်းတော်ကြီးအဖွဲတွေလာနေရင်ကျုပ်တဘောကြတယ်။ရနှန့်ချိုစွာငယ်လီတတန်းဟိုမာတခွင်လုံးမှာတောင်ဝနံဘွေတခွင်မှာမောင်လှဖေမြေယုံနဲ့မောကိုထွေးတို့အဖွဲပြောနေကြပြီကိုစိုးပုံကပုံညူးကြပုံကဖော်ပြနေတယ်သူတို့ကိုကြည့်နေရင်ကျုပ်စိတ်ထဲမှာငယ်ဘဝကိုပြန်တည်ရလာတယ်ကျုပ်တို့မျိုးကဇေနာနေနေပြေနောင်အိမ်ကြီးရဲ့ရှေ့မျိုးခဲကြွခဲဘူးတာကိုပြန်ပြီးမြင်အောင်လာမိတယ်ဆန်တော့ကြီးဖဖားနဲ့မိမချောလေးတယောက်ရဲ့မျက်နှာနွတ်နွလေးဝါရင်းသုံးလလုံးအဖေးနေတိုင်းစုံခဲရလို့မျက်လုံးချင်းရင်းနှီးနေပြီလေသူ့အဖေကလဲဝင်ကြီးကျုပ်တို့မျိုးကိုပြောင်းလာတာတစ်နှစ်တောင်မပြည့်သေးပါဘူးကျုပ်တို့စွန်းကြီးခန့်အဖွဲသူတို့အိမ်ရှိရောက်တိုင်းလဲဝင်ကတော်နဲ့သူ့သမီးလေးကတစ်တီးစွန်းတပွဲနဲ့ငွေငါးမူးလောင်းလှူစမြဲတိတ်လှပြီးတိတ်အေးချမ်းတဲ့မျက်နာလေးအသားလေးကလည်းဖြူဖွေးလို့သူ့ကိုမြင်ရတိုင်းကြောက်ရင်တွေခုန်တယ်အရင်ကဘယ်မိန်းကလေးနဲ့မှမဖြစ်ဘူးတဲ့ဝေဒနာတစ်မျိုးဟာသူ့ကြောင့်ရလာလေသူတို့သားမီးကစွန်းလောင်းပြီးရင်ကျုပ်တို့တီးဝိုင်းကိုခဏကြည့်တယ်အဲ့ဒီခါကျရင်ဒိုးပတ်တီးတဲ့ကျုပ်လက်တန်တွေဟာပိုမြည်ပြီးပိုမြူးကြလာတယ်နောက်တော့ကျုပ်အဖွဲသားတွေကတိလာတယ်ဒီအိမ်ရှိကြရင်ဒီကောက်လက်တန်တွေပိုပြောင်တော့မယ်ပေါ့တိပါစေကျုပ်မရှက်ပါဘူးမိန်းကလေးနဲ့မျက်လုံးချင်းမစုံရသေးတာပဲခက်နေတာသူကကွေးနေအောင်ကနေတဲ့မိန်းမရှာမြတောင်းကိုပဲကြည့်ပြီးတဘောကြနေတယ်လေအသေးသမားကျုပ်တို့ယောက်ျားလေးတွေဖက်ကိုတစ်ချက်လှဲ့မကြည့်ဘူးကျုပ်မှအကြံရကြက်လိုက်တာလေတချိန်မှာတော့ကျုပ်အကြံရတယ်အဲ့ဒီအိမ်ရှိမှာတီးလို့ကလို့ပြီးတော့ကျုပ်ကိုမှလည်းချွေးတွေကရွှဲလို့ကျွန်တော်ရေတစ်ခွက်လောက်ပေးပါခင်ဗျာလဲဝင်ကတော်ကြီးကိုအရေးစွန်တောင်းလိုက်တယ်ရပါတယ်ကွယ်သမီးလေးရေတစ်ခွက်ခတ်ပေးလိုက်ပါတဲ့ကျုပ်ကမျှော်လင့်တဲ့အတိုင်းပဲစံတော့ကလေးကကျုပ်ကိုတစ်ချက်ကြည့်ပြီးရေတစ်ခွက်သွားခတ်တယ်ရေပေးတော့မျက်လုံးချင်းတစ်ခါစုံတယ်ရေတောက်ပြီးခွက်ပြန်ပေးတော့ကျေးဇူးတင်ပါတယ်ခင်ဗျာလို့ပြောရင်မျက်လုံးချင်းတစ်ခါစုံတယ်ပျော်လိုက်တာအဲ့ဒီနေညာကကောင်းကောင်းတော့အိတ်လို့မရဘူးမျက်စိပိတ်သည်ဖြစ်စေဖွင့်သည်ဖြစ်စေသူ့မျက်လုံးလှလှလေးတွေကိုကြည့်မြင်နေရတယ်တငယ်ချင်းတွေကတော့ကြော်မြဆိုတဲ့ကောင်ညံကြီးပဲကွာလို့ပြောတယ်ပြောပါစေကျေနပ်တယ်ရင်ထဲကစာနာပြင်းရင်အကြံဉာဏ်ဆိုတာထွက်လာစမြဲမဟုတ်လားဒီလိုနဲ့နောက်အဖိတ်တွေမှာစွန်းကြီးခံသွားတိုင်းအဲ့ဒီအိမ်ရှိရောက်ရင်အဲ့ဒီစံတော့ကလေးနဲ့မျက်လုံးချင်းဆုံရတာတွေများလာတယ်။သူကလည်းကျုပ်ကိုသူရေပေးရဖူးသူအဖြစ်နဲ့တိနေပြီလေ။ကျုပ်ကအရင်ကတည်းကဝါရင်းကာလမှာအဖိန်းနေတိုင်းစွန်းတော်ကြီးခံလိုက်ရတာကိုသိပျော်တယ်လို့။ခုဆိုတော့ပို့ပျော်တာပေါ့။စံတော့ကလေးနဲ့မျက်လုံးချင်းဆုံဖို့မျော်လင့်ချက်ကလေးနဲ့မျက်လုံးချင်းတစ်ခါဆုံရင်လဲခုန်လိုက်ရတယ်ရှင်။တပတ်စာဖူလုံသွားတာပဲ။စံတော့ကလေးနဲ့ကျုပ်နဲ့တက်ရတဲ့အကြောင်းတူပါတယ်။ကျုပ်တို့မြို့မှာအထက်တန်းချောင်းကလည်းတချောင်းနဲ့ရှိတာကို
ဒါပေမဲ့အတန်းချင်တော့မတူဘူးသူက9တန်းကျုပ်က10တန်းပြီးတော့သူ့မိဘတွေကစီကံကြည့်တယ်ចောင်းတက်ခါနေမှာကားနဲ့ပို့တယ်ចောင်းစင်းတာနဲ့ကားနဲ့လာခေါ်တယ်ចောင်းမှာမျက်လုံးချင်းစုံမမပြောနဲ့မြင်လိုက်ရယုံလေးမှာအနိုင်နိုင်ဒီလိုနဲ့ဝါလာကင်းလို့တဲ့တရင်ကျွလာပြင်းနေရောက်လာတယ်အဲ့ဒီနှစ်ကဥဆောင်တဲ့လူတွေကောင်းလို့ဆုံးသိမ့်ပွဲကိုခါတိုင်းထပ်ပို့ပြီးစီစီကားကားကျင်းပဖြစ်တယ်ဆုံးသိမ့်ပွဲမှာကျုပ်ကဒိုးပတ်မသိရဘူးမဲ့တလင်သိရတယ်ကျုပ်တို့အဖွဲကိုကားကြီးတစ်စီးပေါ်မှာတင်လို့ကားကြီးကိုလည်းအပေါ်ကပြင်တွေခင်းထားတော့ဇက်ခုံလိုပဲညီလို့ကော်စောတွေပါတွေနဲ့အကြအနာကျုပ်မဲ့တလင်ကလည်းထွင်းအိုးမော့ကောင်းလိုက်တာစောင်းတန်လို့တာရတယ်ကျုပ်အဖေကဈေးထဲမှာပွဲယုံထောင်ထားတဲ့ပွဲစားတက်နိုင်တယ်ကျုပ်လိုချင်တယ်ဆိုလို့အော်ရာမှာပေးတဲ့မဲ့တလင်သိရတဲ့တချင်းကမြိုင်ထညူလို့ကြွားလို့ဆိုလာကလည်းကိုအောင်မြိုင်နဲ့မခင်ဝင်အတန်ကောင်းအဆူကောင်းတွေကျုပ်တို့အဖွဲလဲဝင်အိမ်ရှိရောက်တော့ကျုပ်မျောလဲတဲ့အတိုင်းပဲဝတ်ကောင်းစားလာဝတ်ပြီးထွက်ကျင်နေတဲ့စံထောက်ကလေးအဲ့ဒီနေ့ကခါတိုင်းထပ်ပူလာတယ်ကျုပ်ကလည်းဒိုးပတ်သမားကမက်ဒလင်တီးနေတာမြင်ရတော့သူအံ့ဩသွားပုံရတယ်ကျုပ်လက်တွေကလည်းထုံးစံအတိုင်းပါပဲဗျာအဲ့ဒီအိမ်ရှိရောက်မှပိုတွက်ပြီးပိုမျိုးနေတယ်ကျုပ်ကမြူးတော့အစိုးအကတွေလည်းမြူးကုန်တာပေါ့အဲ့ဒီတော့ပရိသတ်ကကျုပ်တို့ကထွက်မယ်လို့တိုင်းတပုတ်လောက်တီးပါအောင်တစ်ခေါက်ကပါအောင်နဲ့တောင်းဆိုကြတယ်ကောင်းတာပေါ့ကျုပ်ကတော့ဒီနေရာမှာကြာလေကြိုက်လေစံတောက်ကလေးနဲ့လည်းမျက်လုံးချင်းခဏခဏစုံနေကြပြီသူ့မျက်လုံးလေးတွေကြည့်လို့ရီလုံးကျုပ်သိသည်ကျုပ်မျက်လုံးတွေကိုသူနားလည်နေပြီဆိုတဲ့အကြောင်းသူ့မျက်လုံးတွေကလည်းကျုပ်ကိုအတိအမှတ်ပြုနေကြပါပြီဆိုတဲ့အကြောင်းသူနာမည်လေးကမခင်အေးတဲ့အဲ့ဒီနေ့ကကျုပ်နည်းနည်းလွန်သွားတယ်ကျုပ်မျက်လုံးတွေကမခင်အေးစီမှာကြီးအရောက်များပြီးတစုံတယောက်ကိုမျက်စိနောက်အောင်အနောက်အရှက်ပြုတ်သလိုဖြစ်သွားတယ်နောက်တနေ့ကျတော့ဈေးတော့ကခောက်ဆွဲဆိုင်မှာဒီကီနဲ့ဆုံမိတယ်ဒီကီဆိုတာကဆန်နောက်ကလေးမခင်အေးရဲ့အကိုကျွန်တော်နဲ့ရွယ်တူသူလဲ10တန်းပဲဒါပေမဲ့ကျုပ်တို့မျိုးကကြောင်းမှာမနေဘူးမန္တလေးမျိုးကဘိုးကြောင်းမှာနေတယ်ပေါင်းပြီးတော့ပေါင်းပြီးရှင်အမျိုးမျိုးဝတ်ပေမဲ့မြမလုံးကြီးကိုတော့ရောင်မားလို့တောင်မဝတ်တဲ့ကောင်။တရင်ကျောင်းကျောင်းပဲလို့အိမ်ပြန်ရောက်နေဟန်တူပါလေ။ဟဲ့ကောင်မနေ့ကမက်ဒလင်တင်းရင်ငါနှမကြီးတစ်ချိန်လုံးကြည့်နေတာ။ငါအိမ်ပေါ်ကနေမြင်နေ။အရှက်မရှိတဲ့ကောင်။သူကပြောင်းလာပြီးရန်လို့တော့ကျုပ်ကဘဲခံမလဲ။ဘာလို့ရှက်ရမှာလဲ။ကိုတဘောကြရင်ကိုမျက်စိနဲ့ကိုကြည့်ရှင်ကြည့်မှာပေါ့။ကဲကြည့်အောင်ခွာကျုံမရှောင်လိုက်ရင်မျက်လုံးတက်တဲ့ထိုးမိမှာရှောင်လိုက်လို့နည်းနည်းလွဲပြီးမျက်ခုံး꿰သွားတယ်ကျုံပြန်ထိုးပေမဲ့သူ့ကိုတချမ်းမှမထီဘူးသူထိုးတာကကျုံမျက်နှာကိုထီပြီးနှုတ်ခမ်းပေါက်သွားပြန်တယ်တတိယအချက်ကျတော့ကျုံနှစ်ထင်ကိုထိုးမိပြီးခေါင်းတွေမူးနောက်သွားတယ်အဲ့ဒီချိန်မှာလူတွေဝိုင်းပြီးဆွဲကြလို့ကျုံတက်တာသွားတယ်မဟုတ်ရင်တော်တော်ခံရမှာနောက်တိရတာကဒီကောင်ကသူတို့ဘိုးเจ้าမှာလက်ဝတ်တင်ပေးလို့အငယ်တန်းနဲ့အလက်တန်းမှာဆူရထားတဲ့ကောင်အဲ့ဒီနှစ်ကအကြီးတန်းပြိုင်ဖို့လေ့ကျင့်နေတာကျုံမိဘတွေကတိတ်ဆိတ်ဆိုးတော့လေဝင်ကိုသွားပြီးတိုင်ကြတော့ကြလုပ်သေးတယ်လေဝင်ကြီးကလူကြီးဆိုတော့ပြေရာပြေเจ้าတန်းပါလိုက်တာနဲ့ပဲပြေကြရတာပေါ့ဒါပေမဲ့မက်ခင်အင်းနဲ့ကျုံနဲ့ဆက်သွယ်ရေးကတော့လုံးဝအလှမ်းဝေးသွားရတယ်မျက်ခုံး꿰တာထပ်ပေါ်လာတယ်ကျုံရင်ထဲမှာတော့မက်ခင်အေးကိုဘယ်တော့မှမမေ့ပါဘူးမခင်အေးရဲ့ဆန်တော့ဖဖချင်းနဲ့မျက်လုံးလှလှလေးတွေကိုလည်းကျုပ်နှလုံးသားထဲမှာအမျက်တနိုးတိမ်းထားလျက်ပါပဲ။ညစ်တာခိုင်မာလို့သာတစ္ဆာမပြည့်ရင်အခွင့်လန်းဆိုတာပေါ်လာနိုင်တယ်ဆိုတာကျုပ်ယုံတယ်။ကျုပ်ဆန်တော့အောင်ပြီလို့မန္တလေးတက္ကသိုလ်ဆက်တက်မှမခင်အေးနဲ့ပြန်ဆောင်ရတယ်။ဒါပေမဲ့ဆန်ကောင်းနဲ့မဟုတ်တော့ဘူး။ဘီးစတုံးလှလှလေးနဲ့သူ့ကိုဒီကီကတော့ကျုပ်နဲ့တစ်နှစ်တည်းအောင်ပေမဲ့မန္တလေးတက္ကသိုလ်မှာဆက်မတက်ဘူး။သူဝန်ကွဲအကိုရင်းနဲ့အတူရန်ကုန်တက္ကသိုလ်မှာတက်တယ်။မခင်အေးနဲ့ကျုပ်ကတော့အစကလေးကမျက်လုံးများကတဆင့်နှလုံးသားချင်းနားလည်ထားတာမို့မန္တလေးတက္ကသိုလ်မှာပြန်ဆုံပြီးမကြာခင်မှာချစ်သူတွေဖြစ်သွားကြတယ်။ကျုပ်တို့နှစ်ယောက်စလုံးပျော်လိုက်ရချီနှူးလိုက်ရတာမိုးမမြင်လေမမြင်တယောက်ကိုတယောက်လည်းချစ်လိုက်ကြရတာဒါပေမဲ့ကျုပ်တို့နှစ်ယောက်စလုံးအတန်းမှန်မှန်တက်ပြီးစာမှန်မှန်ကြက်ပါလေအဲ့ဒီစည်းကမ်းကိုတော့မခင်အေးကသူ့ကိုယ်သူထိမ့်တယ်လို့ကျုပ်ကိုလည်းထိမ့်ပေးတယ်။ကျု
ုပ်ကအရင်ပွဲရပြီးတက္ကသိုလ်မှဆရာဖြစ်တယ်။မက်ခင်အေးနောက်ဆုံးနှစ်မှာသူ့ကိုဒီကီရဲ့ပျောကကြောင့်မက်ခင်အေးကိုခရိုင်ဝင်တယောက်နဲ့ပေးစားဖို့စီစဉ်ကြတယ်။အဲဒီလူကဒီကီရဲ့တငယ်ချင်းဒီကီလို့ပဲဘိုယူ။အော်ဒီကီကျုပ်ကိုတော်တော်ဒုက္ခပေးတယ်လူ။အခုမရှိတော့ပါဘူး။နိုင်ငံသားကိုအထင်ကြီးလွန်လို့ဘွဲရပြီးနိုင်ငံသားမှသွားအလုပ်လုပ်ရင်နိုင်ငံသားသူနဲ့အိမ်ထောင်ကြတယ်။အသက်ကြီးတော့ဇနီးကလည်းမရှိ။သားသမီးတွေကလည်းမြန်မာလိုမဆက်ဆံ။ဘိုးလိုဆက်ဆံကြတာမို့နေမကောင်းတဲ့အခါအနားမှာနေပြီးမြစ်တာနဲ့ပြုစုကြတာတရားမှမရှိ။ဆေးရုံမှာပဲအထီးကျန်ဘဝနဲ့ဆက်သိမ်းသွားရတယ်လူ။အခုတော့သူ့အတွက်စိတ်မကောင်းပါဘူး။ဒါပေမဲ့ဟိုတုန်းကတော့ကျုပ်ကမက်ခင်အေးနဲ့မကွဲကွဲအောင်ခွဲတယ်လူ။သူ့နှမကိုကြုံနဲ့ပြန်တွေ့မှဆိုလို့တက္ကသိုလ်တော်ပြန်မလွတ်ခဲ့ဘူးသူ့ကြောင့်ကြုံမှယူမတက်ခံစားခဲ့ရတယ်နောက်ဆုံးမှမခင်အေးကအမျိုးမျိုးတောင်းပန်လို့စာမင်းပွဲဖြေခွင့်ပေးကြတယ်ဒါတော့အဆောင်အကျပ်တွေနဲ့ဒီကြားထဲကပဲကျုပ်တို့နှစ်ယောက်ရအောင်လစ်ထွက်ပြီးရုံးတက်လက်မှတ်ထိုးလိုက်ကြတယ်မှတ်ကြောကျုပ်ဆက်ကြောင့်ပြန်လို့ကောင်းနေတော့မှပဲကိုထွေးတို့အဖွဲတီးလို့ကလို့ပြီးသွားတာနဲ့ပဲကျုပ်မျိုးတွေကလက်ခုံဩပါပေးကြတာနဲ့ကျုပ်လည်းအတွေးကလန့်နိုးသွားတယ်။ကိုထွေးတီဝိုင်းအဖွဲတဲကထွက်လာပြီးသူ့အဖွားရှေ့မှာရက်လိုက်တယ်။ကျွန်တော်ကိုရေလေးတစ်ခွက်လောက်ပေးပါခမညာ။အတီပေါင်းနဲ့နောက်ရင်သူ့စိတ်ကိုထိန်ချုပ်လို့မရထင်ပါရဲ့။မျက်နှာကြီးပြုံးဖြည်းဖြည်းဖြစ်လာတယ်။ဟဲဒီကောင်လေး။သူ့အဖွားကကိုထွေးလက်ကိုရိုက်လိုက်တာနဲ့ကျုပ်သားသမီးတမတ်ချွေးမအားလုံးရဲကြတယ်။ကျုပ်တို့ဇလန်းကိုသူတို့အားလုံးသိနေကြတယ်လေ။ဒါကြောင့်မြေးကြီးကိုထွေးကဒီဇလန်းကိုပြန်ပြီးနှောက်လိုက်တာကိုသူတို့အားလုံးရဲကြတာပေါ့။ကျုပ်ကရောရောင်ပြုံးရင်းမခင်အေးကိုလှမ်းကြည့်လိုက်တယ်။ဆန်နောက်ကြီးဖားဖားနေရမှာအဖြူရောစွန့်နေပြီဖြစ်တဲ့သဘင်များ။ဒါပေမဲ့ကျုပ်စနေရမျက်လုံးတွေကတော့ကျုပ်မျက်စိထဲမှာလှနေစေ။လင်းနဲ့တကွာตาချွေးမသမီးသမက်မြေးမြစ်တို့ကိုချစ်တတ်တဲ့မေတ္တာများနဲ့အယောင်တောင်းနေစေ။ဟုတ်ကဲ့ပါရှင်။ဒီနေရာလေးမှာပဲစာရေးဆရာကြီးလည်းသွေးနာဆော့ချစ်ရေးသားထားတယ်။သူ့ပင်စီနဲ့သူ့အပွင့်ဆိုတဲ့ဝိထုတော်လေးပြီးဆုံးလို့သွားပါပြီရှင်။နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။